တိုက်ကြီးကကိုလိုနီခက်ကဒါတီဂျူမလို့ခေါ်တဲ့ဂုံတိုက်ကြီးပေါ့အဲဒီ space ကဟိုပေါ့ပေ35ပေနဲ့ပေ60ပေါ့ဒီတိုက်ရဲ့တန်းဆိုလည်း limit 100လောက်အောင်မကောက်ဘူးကျော်ပြီပေါ့ဇပွဲကိုပုံမှန်အဖြစ်ဆိုတော့ဒါကိုလိုနီခက်လက်ရဇပွဲလေးတွေပေါ့ဒါလည်းဆိုလည်းကိုလိုနီခက်လက်ရဇပွဲလေးတွေဒီ furniture တွေကအစဟိုကျွန်တော် plastic ခုံတွေပါတယ်ဒါမျိုးတွေမထားဘူးအဲဒီမှာကျွန်တော်ကတက်သားကုံဟိုရှေ့တော့လက်ရလေးတွေပေါ့နော်ဒါလေးတွေကိုကျွန်တော်ကခင်းကျင်းပြီးထားတယ်မှာဒီမှာဆိုလည်းဒါကျွန်တော်က setting တစ်ခုပေါ့ဟိုတယ်လီဖုန်းလေးလည်းရှိမယ်လက်နေဆက်ကလေးလည်းရှိမယ်ဒါမှန်တင်ကုံပေါ့ဒါလည်းရှိအောင်မှန်တင်ကုံတစ်ခုပဲဒါကျွန်တော်ထင်တယ်ဒီပန်းကားဆိုနှစ်ပေါင်း5 60မကောက်ဘူးဒါပေမဲ့မပြတ်ဘူးဟိုကျွန်တော်ဒီတိုင်းပြည်မှာချိန်တော့ဆိုရင်လူတွေကအမှုပညာကျွယ်ဝစွာနေခဲ့တယ်ပေါ့ကျွန်တော်တို့ရဲ့နေရာတွေကိုလာပြီးတော့အလဲပတ်ကြည့်ရှုလို့ရပါတယ်လို့ပဲပြောချင်ပါတယ်နာမည်အောင်ဆုံးမယ်မှာဒီ Pansudan Saint at Cafe ပေါ့နော်အဲ့ဒါကိုထူထောင်တဲ့သူတယောက်လည်းဖြစ်ပါတယ်နောက်တစ်ခါဒီ Pansudan ပြည်ပြကန်ပေါ့ Pansudan ပြည်ပြကန်ကျွန်တော်ကစလုပ်တယ် Pansudan ပြည်ပြကန်စလုပ်ပြီးတော့မှဒီလူငယ်တွေကိုပို့ပြီးတော့အမှုပညာပုံသဏ္ဍာန်မျိုးစုံနဲ့တွေ့စေချင်တော့ဒီ at cafe ပုံသဏ္ဍာန်တွေကိုတည်ထောင်တယ်ပေါ့အဲ့ဒါကတော့2014လောက်ကစခဲ့တာပေါ့လူငယ်တွေကတော့အများအားဖြင့်တော့ Pansudan Saint ဆိုပြီးတော့တည်ကြတာများတယ်ပေါ့နော်အဲ့ကျွန်တော်တို့အဓိကဒီရှေ့ပိုင်းမှာပြခဲ့တဲ့သဘောတရားကတော့အမှုပညာပုံသဏ္ဍာန်မျိုးစုံကိုလူငယ်တွေနဲ့ထိတွေ့မှုရှိမယ်။နောက်သူတို့လည်းသူတို့ရဲ့အမှုပညာဖန်တီးမှုပေါ့လွတ်လပ်တဲ့နေရာလေးတစ်ခုပေါ့နော်။ဟိုသူတို့အတွက်ကော်ဖီလေးတောက်မယ်၊ဂီတာလေးတီးမယ်၊စံနံလေးတီးမယ်။နောက်တစ်ခါပကြီးအမှုပညာလက်ရည်လေးကြည့်လို့ရမယ်ပေါ့။အဲ့ဒီသဘောနဲ့ကျွန်တော်တို့ကဒီ Pansudan Saint at Cafe ပုံစံကိုစပြီးတော့တည်ထောင်တာပေါ့။အဲ့ဒါဒီနေရာမှာပဲလား။ဒီနေရာမှာပါပဲ။ဒါပါပဲ။2014ကလေးပေါ့။ဟိုအမှုပညာပဝန်းကျင်တစ်ခုဖန်တီးကျင်တဲ့အခါကျတော့ပကြီးကြပြပေါ့နော်ဒါလဲရှိမယ်နောက်ကျွန်တော်တို့မှာရှိခဲ့တဲ့စုဆောင်ခဲ့တဲ့ရှေးဟောင်းကရှိတဲ့ဟိုဖာနီချာပေါ့နော်ရှေးဟောင်းလက်ရာဖြစ်တဲ့ပစ္စည်းလေးတွေလည်းရှိတယ်ပေါ့ဆိုတော့အဲ့ဒါလေးအားလုံးကိုခင်းကျင်းတယ်နောက် installation artwork ပေါ့တချို့ရဲ့ကျလဲကျွန်တော် installation ပုံသဏ္ဍာန်နဲ့ခင်းကျင်းတဲ့မှာအဲ့ခင်းကျင်းထားတဲ့ဟာတွေကိုအများနဲ့ထိတွေ့မယ်နောက်လူငယ်တွေကြတော့လဲဟိုဒီဆိုင်ဝင်လာတဲ့လူကြလဲသူကဒီလိုမျိုးအမှုပညာလက်ရာလေးတွေကိုကြည်ရဲ့နဲ့သူတို့စိတ်ထဲမှာအမှုပညာခန်းစားချက်ဒါမှမဟုတ်အမှုပညာနဲ့ပတ်သက်တဲ့ inspiration တခုခုပေါ့နော်ဒါတွေဖြစ်အောင်ဆိုရဲပုံစံနဲ့လောက်တော့မှကျွန်တော်တို့ထားတဲ့ဒီ furniture တွေကအစဟိုကျွန်တော် plastic ခုံတွေပါတယ်ဒါမျိုးတွေမထားဘူးအဲ့ဒီမှာကျွန်တော်ကတက်သားကုံဟိုရှေ့တော့လက်ရာလေးတွေပေါ့နော်ဒါလေးတွေကိုကျွန်တော်ကခင်းကျင်းပြီးထားတယ်ပုံမှန်ဆိုရင်တော့ကျွန်တော်တို့စီမှာဒီပကြီးပြကန်းနဲ့ပြပွဲနဲ့ပတ်သက်တာတွေလည်းရှိတယ်နောက် installation artwork တွေလည်းရှိတယ်ဒါပေမဲ့အခုတော့ဒါကျွန်တော်တို့ covid ကာလအပြီးမှာစပြီးပြန်ဖွင့်တာပေါ့ပြန်ဖွင့်တာဆိုတော့အဲ့လောက်အများကြီးတော့ပြန်မဆုံသေးဘူးပေါ့ဟုတ်တယ်ဒါလေးတွေကဟိုရင်တော့ဒါဆန်ရစပွဲခေါ်တာပေါ့နော်ဟိုဒီလိုအမျိုးလက်ရာလေးတွေ furniture လေးတွေကတော့ကျွန်တော်တို့ကတော်တော်များများဟိုရင်ကလေးစုထားရှိတယ်ခုဒီမှာဆိုရင်ဒါကျွန်တော်တို့ဒီဟိုစပွဲကိုပုံမှန်အဖြစ်ဆိုတော့ဒါ colony kit လက်ရာစပွဲလေးတွေပေါ့ဒါလေးဆိုလဲ colony kit လက်ရာစပွဲလေးတွေအဲ့လိုစပွဲလေးတွေကတော့ဟိုထားနိုင်တဲ့လောက်ပေါ့နော်တချို့ကြတယ်လည်းအရန်နုတော့ဟိုထားလို့မရတာကြီးလည်းရှိတယ်ဟိုအများဖြစ်တော့ဒီတက်သားလေးတွေနဲ့စပွဲလေးတွေနဲ့ကျွန်တော်တို့ဒီတဘာဝဆန်ဆန်ကြတဲ့ဟာလေးတွေကိုနည်းနည်းပို့ပြီးတော့လောက်ထားတဲ့သဘောပါဟုတ်မြန်မာပြည်အမြဲတမ်းလက်ရမြောက်အောင်လုပ်ခဲ့တဲ့အချိန်တုန်းကဟိုလက်ရပစ္စည်းတွေကိုလည်းတွေ့ရတယ်သူပြထားလေးပဲရှိပါတယ်ဒါမှန်တင်ကုန်ပေါ့ဒါလည်းရှိအောင်မှန်တင်ကုန်တစ်ခုပဲအခုခေတ်လို့လူလကူမှန်လေးတစ်ချက်ပါတယ်ဆိုတော့မှန်တင်ကုန်သဘောတော့မဟုတ်ပေါ့နော်ဒါဒီမှာဆိုလို့ရှိရင်သူကသူအဆက်လိုက်ဆက်လိုက်လည်းဖြုတ်လို့ရတယ်သူတို့ထားကျင်တဲ့ပစ္စည်းလေးတွေကိုလည်းသူကသူထားလို့ရတယ်ပေါ့နော်နောက်မှန်ဆိုလို့ရှိရင်လည်းသူတို့ခေတ်ကတော့နာမည်ကြီးတဲ့ Belgian မှန်လို့ခေါ်တဲ့မှန်သားတွေပေါ့ဇောင်းမှန်လို့လည်းသူတို့ကခေါ်ကြတယ်ဘလို့မှန်လေးရနေထားလေးလည်းရှိတယ်။မှဒီမှာဆိုလဲဒါကျွန်တော်က setting တစ်ခုပေါ့ဟိုတယ်လီဖုန်းလေးလည်းရှိမယ်လက်နေဆက်ကလေးလည်းရှိမယ်ဆိုတဲ့သဘောမျိုးလေးနဲ့ပြထားတာလေးလည်းရှိတယ်။အဲ့တော့လူငယ်အနေနဲ့တော့ဒီမှာလည်းသူတို့ဒီမှန်နေကုန်ရှိမှတပ်ပွင့်ရိုက်ကြတဲ့သူတွေလည်းအများကြီးရှိကြတာပေါ့။မှန်တော့အဲ့လိုလိုရင်းနဲ့ပဲဒီလက်ရကောင်းတယ်ဆိုတဲ့အမှုပညာလက်ရတစ်ခုကိုသူတို့စိတ်ထဲမှာခံစားပြီးသားဖြစ်သွားတဲ့သဘောပေါ့။ဒါဆိုခဏခုနှစ်လောက်ကကိုလိုနီခေတ်ပဲကိုလိုနီခေတ်ဆိုတာအနည်းဆုံးနှစ်80 80ရှိတယ်ဟုတ်တယ်သူရဲ့ရှေ့ရပေါ့ဒါတော့ခုနဒီမှာတော့ခုနကျွန်တော်တို့တတ်နိုင်တဲ့လောက်ပြချင်နေဆိုတာတော့ပကြီးလည်းပါမယ်ပကူးလည်းပါမယ်ပကူးနောက်ခုနပြောလို့ဒီ furniture လက်ရတော့ဟာမျိုးကြီးလည်းပါမယ်ဂီတနဲ့ပတ်သက်တာလည်းပါမယ်ပေါ့အဲ့လိုမျိုးအစုံပြန်ပြီးတော့ပြနိုင်အောင်လုပ်ထားတာပေါ့
ဲဒီ space ကဟိုပေါ့ပေ35ပေနဲ့ပေ60ပေါ့ဒီတိုက်ကြီးကဒီ colony ခက်ကဒါတီကျူးမလို့ခေါ်တဲ့ဂုံတိုက်ကြီးပေါ့ချိန်တော့ဒါဂုံတိုက်ကြီးတစ်ခုအနေနဲ့ရှိတယ်အခုဆိုလို့ရှင်တော့ဒါရှေးအောင်တိုက်အနေနဲ့လည်းဆိုးရနေပြီးထင်းထင်းထားလဲရှိတယ်ပေါ့တိုက်ရတဲ့တန်းဆိုလည်း100လောက်မကောက်ကြော်ပြီပေါ့နှစ်တရာကြော်တန်းရှိရပေါ့ဒါချိန်တော့ဆိုတော့ row company ဆိုတော့ဆောက်အုံနဲ့ဒီတီကျူးမဆိုတဲ့ဆောက်အုံကအဲ့ချိန်တော့ကုန်တိုက်ပေါ့ဒီမှာကုန်ပစ္စည်းမျိုးစုံ departmental store တစ်ခုအနေနဲ့ရောင်းခဲ့တဲ့နေရာတွေပေါ့ဒါအောင်မတို့ဒီအုတ်လက်ရာတွေပါဆိုလို့ရှင်ဒါရှေးအောင်ပုံစံအများကြီးတွေ့ရအခုံးပုံစံလုပ်ပြီးတော့မှအခုကျွန်တော်တို့ဒီဘက်မှာ slab လောင်းတို့ပုံစံမဟုတ်တော့ဘဲနဲ့အခုံးပုံစံလေးတွေပေါ့ဒါဒါမျိုးလေးတွေရှိတယ်အခုံးစီစားပေါ့အဲ့ဒါကြိုးရှင်းရကျွန်တော်တို့အများတန်းပြောင်းတာပုံမှန်ဆိုရင်ကျွန်တော်တနှစ်တစ်ခါ6လတစ်ခါနောက်တစ်ခါပြပွဲကြောင့်ပြောင်းတာလည်းရှိတယ်နောက် theme တစ်ခုနဲ့ပြောင်းတာလည်းရှိတယ်ပေါ့နော်ဟိုကျွန်တော်တို့ဒီ covid ဖြစ်တော့ပထမဆုံးဒီပထမ line ပေါ့ပထမ line ဖြစ်တဲ့အချိန်တော့ကျကျွန်တော်တို့ဒီ times and beings ပေါ့အဲ့ဒီအချိန်မှာလူတွေကအကုန်လုံးအိမ်မှာပဲနေနေကြတာအချိန်ရဲ့သူဒီခံစားချက်ကမတူတော့ကျွန်တော်အချိန်ဆိုတော့အကုန်လုံးအကုန်မမတည်ဘူးပေါ့နော်အိမ်မှာနေတဲ့အချိန်ကျတော့ covid ကာလမှာအိမ်မှာနေတဲ့ခါကျတော့အချိန်ရကိုယ်အများကြီးဖြည့်ဆည်းတယ်ပေါ့နော်ဆိုတော့အဲ့ဒါကိုစကူတခုနဲ့ဒီ times and being ဆိုပြီးတော့မှအချိန်ရဲ့ installation တွေကိုကျွန်တော်တက်တက်လုပ်လိုက်တယ်အဲ့ခါမှာကျွန်တော်တို့ရဲ့အခန်းရဲ့ decoration ပုံစံတမျိုးပြောင်းသွားတယ်ပေါ့အဲဒီ permanent scene ကိုလူအများဆုံးသိတဲ့ကာလာလည်းကျွန်တော်ထင်တယ်ပြီးခဲ့တဲ့နှစ်နှစ်ကျော်သုံးနှစ်လောက်ကစပြီးတော့ပေါ့နော်လူငယ်တော်များများဒီမှာလာကြတယ်သူတို့အေးဆေးနေကြအဲနောက်ဟိုကျွန်တော်တို့ခက်ကတော့လက်ဖက်ဆိုင်ရင်ကြီးမှုပေါ့လက်ဖက်ဆိုင်လေးမှာသွားထိုင်ကြဟိုစကားပြောကြပြလဲကြပေါ့နော်အဲ့ဒီဘောလေးဖြစ်စေချင်တာပေါ့ဟိုအများတန်းဖုန်းကင်ပြီးတော့အိမ်မှာပဲနေနေရဆိုပုံစံမျိုးမဖြစ်စေချင်တာနဲ့ဒါလေးကိုစပြီးတော့မိတ်ဆက်ပေးတဲ့သဘောနဲ့လုပ်ငန်းဟိုလုပ်ငန်းလည်းဖြစ်မယ် at cafe လည်းဖြစ်မယ်နောက်အနုပညာပုံစံမျိုးစုံတင်ဆက်တဲ့နေရာတစ်ခုလည်းဖြစ်တယ်အဲ့ဒီသဘောနဲ့သွားတာပေါ့ဟုတ်ဒါတော့ခုနဟွာတကယ်တမ်းတော့ဒါခုနပြောရင်ဖန်ထုတ်လို့ထားတာဖန်ဖန်မရှိမိတ်ဆွေတယောက်ကထုတ်လို့ထားဒီမှာတကူးဆိုရင်တကူးလာပေါ့နော်ဒီမှာဆိုလို့ရှိရင်တကူးလာလေးကိုသူကသူ့ရဲ့ဒုတ်ကလေးနဲ့ထည့်သွားမယ်ဒီမှာလာဆန်းလာဆိုဘယ်နည်းဆိုတော့ထည့်လို့ဒီမှာထည့်သွားမယ်တင်းနဲ့တုံးနဲ့ပြီးရင်ဒီဘက်မှာကျရင်တင်းငွေတွေလာဒီနေ့တင်းနဲ့လာလာဒီနေ့တောက်ကြလာဆိုတဲ့ဒါလေးထည့်ထားပါဟာဆိုတော့ဒါလေးတွေကိုကြည်ချင်းအပြင်ဒါတောက်ကြရှိမယ်ဒါနေုံလာတကူးလာရှိမယ်လာဆန်းသုံးရက်ဖြစ်မယ်အစပြင်ပေါ့ဒါလေးကိုပေါ့ကြည့်လို့ရတာအဲ့လေစကူကောက်တဲ့ဒီဇိုင်းပေါ့။နောက်ဒါလေးရဆိုကျွန်တော်ဆက်ကုံပုံမှာပြန်ပြီးတော့ဒီစပွဲလေးတွေဖြစ်အောင်လုပ်တယ်ပေါ့။ဆက်ကုံလေးတွေကတကယ်လဲသူကတန်ကျွန်းနဲ့လုပ်ပြီးတော့ပုံစံချထားတယ်။မစင်ကားတို့ဘာလို့ရှေ့တုန်းကထွက်ပေါ်ခဲ့တဲ့ဆက်ရုပ်ဆက်ကုံလေးတွေ။ဒါလေးတွေကိုကျွန်တော်လည်းပြန်ပြီးတော့စပွဲပုံစံလေးပြန်လုပ်လိုက်တယ်ပေါ့။ဆက်တည်းလည်းမရှိတော့ဘူးပိုင်းညာဆိုဒါလေးပုံစံတစ်ခုပေါ့နော်။ပုံစံတစ်ခု။ဒါကတော့ကျွန်တော်က re installation ပဲပြော re use လုပ်တာပဲပြော။ပြန်ပြီးတော့အသုံးချတဲ့အနုပညာတစ်မျိုး။ကျွန်တော်တို့ဒီရှီဟောင်းဒီဖာနီချာလေးတွေစုရဲဆိုတော့ဟိုတက်လာပြီးတော့ပြပြီးတော့ရိုက်တဲ့ဟိုရောင်းနေတူလည်းရှိတယ်ကျွန်တော်တို့ကိုယ်တိုင်တိုက်ပြီးတော့တွေးလို့ရှားရတာလည်းရှိတယ်အဲ့ဒါတော့ကျွန်တော်တို့ဟိုရင်ကရှီဟောင်းတကားတွေနောက်ပန်းပြားလို့ခေါ်တဲ့အနုပညာလက်ရာတွေနောက်တစ်ခါဘဘူးလို့ပေါ့နော်အဲ့လိုမျိုးလုပ်ထားတဲ့ဟာတွေကဒါတွေကတော့ကျွန်တော်တို့အများကြီးအစောပိုင်းကတည်းကစုတော့စုတယ်ပေါ့နော်စုပြီးတော့ဒါတွေကိုပြန်ပြီးတော့တမိုးထားအောင်ပေါ့ဆိုတော့ဒါတွေပြန်ပြန်ပြီးတော့ဟို arrange တစ်ခုပြန်လုပ်ပြီးတော့တင်ဆက်တာပေါ့ကျွန်တော်ပန်းကားလေးဆိုလက်ကဒီနော်ဟုတ်တယ်ပန်ကာကလည်းဒါကျွန်တော်ထင်တယ်ဒီပန်ကာကြီးဆိုနှစ်ပေါင်း5 5 60မကောင်းဘူးဒါပေမဲ့မပြတ်ဘူးဒီရှေးအောင်ပန်ကာတွေကအများတန်းကောင်းနေတာပဲဟိုနောက်တစ်ခါဒီကျွန်တော်တို့ဖွင့်ခဲ့တာဒီပန်စရန်ပကြီးပြာကန်တို့ပန်စရန်စင်းတို့နောက်အညာထားတို့ပေါ့နော်ဆိုင်တော်များမှာကျွန်တော်အဲယားကွန်းလည်းတိတ်ပြီးတော့မသုံးခဲ့ဘူးအထူးသဖြင့်တော့ဒီအခန်းနေရာမြင့်နေဆိုရင်သူကလေဝင်လေတွေကောင်းတယ်လေဝင်တွေကောင်းလို့ရှိရင်သူကျန်းမာရေးနဲ့ပိုပြီးညီရတယ်အဲယားကွန်းတွေပဲသုံးချက်မလိုဘူးပေါ့ဒီမှာဆိုရင်ဒီမှာနည်းနည်းအားနဲ့ချက်လို့ပြောလို့ရှိရင်နည်းနည်းအဲ့ကုန်းတွေပဲမတုံးတဲ့အတွက်ဟိုပူရာလို့လည်းပြောချင်းပြောလို့ရတယ်ဒါပေမဲ့ကို nature ပေါ့နော်ကိုရဲ့ဒီ atmosphere နဲ့ဟို temperature နဲ့သူခါသူရှိနေတဲ့အတိုင်းပဲထားတယ်ကျွန်တော်တို့ဒီ Pangalans Gallery ခန်းနေပါဆိုလို့ရှိရင် air con မရှိဘူးဒီပန်ကာလေးနဲ့ပဲတစ်ခါလုံးအေးနေတာပေါ့ဒီ China plane interpreter ဆိုတဲ့အရင်တော့ဟုတ်တယ်စလုံး design နေနောက်တစ်ခါလူတွေရဲ့စိတ်ကူးတွေပေါ့ရင်တော့ဆိုကျွန်တော်တို့စီမှာဆိုရင်ခုနပကံများပေါ်မှာပဲဆွဲထားတယ်ပကံများကိုပဲဖောင်းကြွားလုပ်ပြီးတော့ကြွေတို့ပေါ့နော်အဲမြန်မာမှုလက်ရာတွေပါဆိုအများကြီးရှိတယ်ဆိုတော့ဒါမဲ့အဲ့ဒါတွေကိုလည်းတံမိုးထားမှာဒါလည်းတကယ်တမ်းတော့ဆိုင်းဘုတ်တွေဆိုဒီဆိုင်းဘုတ်တွေကသူ့နည်းနဲ့သူ့ရဲ့အလှတဲ့နဲ့သူရှိတယ်
အလုံးစော်သူတို့ဒီရာလေးဆိုလို့ရှိရင်ဒါဟိုတက်သားအချောင်းလေးတွေကိုသူတို့ဖြတ်ပြီးတော့တောက်ပြီးတော့လုံးပြီးတော့ဟိုပုလုံးလေးတွေလို့လုတ်ပြီးတော့မှလုတ်ထားပြီးတော့မှနောက်ကကတ်ထားရပေါ့ဆိုတော့ဒါလေးကိုလည်းကွာနမူနာတစ်ခုအနေနဲ့ပြန်ပြီးတော့သွားစေချင်တာပေါ့မဟုတ်လို့ရှိရင်အခုဒီဘက်ကကျတော့အကုန်လုံးကပြောလို့ဆိုင်းဘုတ်တွေဆိုလည်းဒီပလတ်စတစ်တွေနဲ့စတစ်ကာတွေနဲ့ဆိုတော့ဟိုအမှုပညာသဘောနဲ့ပြန်ကြည့်တော့ကျွန်တော်စိတ်ထဲမှာဆိုတော့တော်တော်လေးပေါ့တယ်လို့ထင်ရပါတော့အဲအကြောင်းဒီဆိုင်းဘုတ်ဟောင်းလေးတွေကိုလည်းသူ့ဘာသူပြန်ပြီးတော့ထည့်ထားတာသဘောပေါ့ဖာနီချာတွေကတော့ရှေးအောင်ပစ္စည်းဆိုဈေးတော့ကြီးတယ်လို့ပြောလို့ရတယ်မြန်မာပြည်အနေနဲ့ပေါ့ပလတ်စတစ်ပစ္စည်းတွေဆိုင်တော့ပို့ပြီးတော့ဈေးကြီးမှာပေါ့ဒါပေမဲ့တကယ်တမ်းတော့နိုင်ငံနဲ့တွေ့ကြည့်မယ်ဆိုရင်ဒီဖာနီချာတွေကအများကြီးဈေးချိုနေသေးတယ်တကယ်တမ်းတော့လေနိုင်ငံနဲ့အခြေအနေနဲ့ဆိုရင်ဒါဆိုလို့ရှိရင်ဒါကျွန်တော်တို့တဝယ်ကနေယူလာတဲ့အမှန်ပေါ့တဝယ်ကနေဒါလည်းရှေးအောင်မှန်တိုင်းဟိုကျွန်တော်တို့ဒီတိုင်းပြည်မှာချိန်တော့ဆိုရင်လူတွေကအမှုပညာကျွယ်ဝစွာနေခဲ့တယ်ပေါ့ဟိုလေကားလေးဆိုလည်းလှောင်လို့လိုက်မယ်နောက်တစ်ခါနဖူးစည်းလေးဆိုလည်းလှောင်လို့လိုက်မယ်ခေါင်းမိုးတော့မှယိုတနေမမိုးပုံလေးကနုတ်ကလေးတွေပုံလုံးလေးထည့်မယ်ဆိုတော့အမှုပညာကျွယ်ဝစွာနေခဲ့တဲ့ဟာအမြင်ရှိအခုလို ready made ထုတ်တဲ့ပစ္စည်းတွေနဲ့တသက်မဟုတ်ပေါ့ဒါကိုလည်းကျွန်တော်ပြန်ပြန်ပြီးတော့ဟိုဖော်ပြတဲ့အနေနဲ့မကြာခဏပြန်ပြန်တုံးပြီးအသုံးပြုပြတာပေါ့အဲ့ဒီဒီဟာတွေပေါ့နော်ဒီဟာတွေဆိုလို့ရှိရင်လည်းဒါအခန်းကာတဲ့အခါမှာရှိခဲ့တဲ့ဟိုရင်တော့ရှာရူပြားတွေသူ့ရဲ့အယောင်တိုင်းကျွန်တော်ကဒါ texture တစ်ခုပေါ့အယောင်ရဲ့ texture တစ်ခုအနေနဲ့ထားထားတာသူများကြီးဆိုလို့ရှိရင်ဒါကိုအတော်ညက်ပတ်တာပဲလို့ထင်တယ်ပေါ့ဒါလို့ဘာမှမလုပ်လဲစိတ်ပြတ်မတော့ဘူးလားပေါ့ပြောတယ်မဟုတ်ဒါကကျွန်တော်ကအဲ့ဒီရုံကတုံးခဲ့တဲ့အယောင်ရဲ့ texture ကိုပဲတမင်တကာပြန်ပြထားတာဆိုတော့ဒီသဘောပဲဗကြီးကားတွေလည်းအများကြီးတွေ့ဗကြီးကားတွေဆိုဘယ်နှချက်လောက်မှရှိမယ်ညာကျွန်တော်တို့ကိုယ်နိုင်ကအဓိကတော့ပန်စရန်ဗကြီးပြာကန်းပေါ့နော်ပန်စရန်ဗကြီးပြာကန်းဆိုတော့ကျွန်တော်တို့ဒီဗကြီးလောကကျွန်တော်တို့လုပ်ခဲ့တဲ့လည်း20ကျော်ပြီပေါ့ခုနကကျွန်တော်တို့ရှေ့မှာပြောသလိုပေါ့နော်ဟိုဗကြီးအမှုပညာလက်ရာကိုပြာကန်းဆိုပြီးပြရင်တချို့လူတွေကဝင်ပြီးတော့မကြည့်ရဘူးကျွန်တော်တို့ဒီစားတော့ဆိုင်နဲ့ဒီဗကြီးလက်ရာတွေနဲ့ရှင်းပြီးပြတဲ့ခါကျတော့အဲ့ဒီမှာပဲသူကကော်ဖီလေးတောင်းရင်လက်ဖိတ်လေးတောင်းရင်မုံလေးဆိုင်နဲ့အမှုပညာကိုကြည့်ပြတ်သွားတယ်ပေါ့အဲ့ဒါကကျွန်တော်ရဲ့အဓိကတော့မှကျွန်တော်ကဟိုအမှုပညာဆန်တဲ့ atmosphere ပေါ့နော်အဲ့ဒီဟာတကူကိုဖန်တီးတယ်ဒီအမှုပညာပတ်ဝန်းကျင်တကူကိုလူငယ်တွေအတွက်ဖန်တီးပေးတဲ့ပုံစံတန်းမျိုးသွားတဲ့သဘောပါဒီကြည့်ကားတဲ့ကြတော့ဗကြီးဆရာအဆုံးဆုံးဝဲကားတွေပေါ့ဟုတ်တယ်ဒီမှာတော့ဟိုရှေ့ခက်ကဗကြီးဆရာတွေရောကိုစူးတောင်းထားတဲ့ကားတွေရောနောက်ဒီဘက်ခက်လူငယ်လူသစ်တွေရဲ့လက်ရာတွေရောအဆုံးရှိပါတယ်ဒီမှာတော့ဖြစ်နေကြတာကတော့ကျွန်တော်ကဘယ် generation ဖြစ်ဖြစ်လူငယ်တွေအနေနဲ့အမှုပညာနဲ့လက်ပွန်းတည်းရှိရမယ်ပေါ့လေဒီဟာကြီးကအမှုပညာမလို့ဒါစာပေမလို့ဒါပကြီးမလို့ဒါတော့ဂီတမလို့ဆိုပြီးတော့အများကြိုက်နေသူလုတ်တဲ့ဟာမျိုးတွေစာရင်ကိုယ်ကိုယ်တိုင်ရွေးချယ်တဲ့အဆင့်အတန်းတစ်ခုလည်းရှိတဲ့အမှုပညာနဲ့ပို့ပြီးတော့ဟိုနှိစက်စေချင်ဒီကျွန်တော်တို့တစ်လျှောက်လုံးလုတ်တာကတော့ကျွန်တော်တို့ theme အရာကတော့ဒီလူငယ်တွေအတွက်အမှုပညာနဲ့ဆက်ဆက်တဲ့ space တစ်ခုနေရာတိုင်းရှိဖို့ပေါ့အခုနောက်ဆုံးဆိုကျွန်တော်ဒီနှစ်ပြီးခဲ့နှစ်ပေါ့နော်ပြီးခဲ့နှစ်ကစပြီးတော့အဲစပြီးထောင်းတာဆိုကျွန်တော်ပုပ္ပါအမှုပညာညာရေးပေါ့ဆိုတော့ပုပ္ပါမှာပဲကျွန်တော်ကဒီအဲညီအနေအားဖြင့်တော့ခဏိကလောက်ရှိတယ်ပေါ့အဲ့မှာပဲကျွန်တော်ပြတိုက်တွေပြာကန်းတွေထောင်းထားတယ်ပြတိုက်ပြာကန်းတွေနဲ့အတူအဲ့မှာစားစောဆိုင်တွေထောင်းထားတယ်အဲ့မှာသူတို့ဒီလူငယ်အများစုဒီမှာလာပြီးတော့ဂီတာတီးကြဆိုကြတပကြီးဆွဲကြပေါ့နော်ဆိုတော့အဲ့ဒီမျိုးဖြစ်အောင်သူတို့အတွက်အမှုပညာ space နဲ့နောက်တကအမှုပညာကိုဆက်လက်ပြီးလေ့လာလို့ရတဲ့ပြတိုက်ပြာကန်းတွေပေါ့အဲ့ဒါတွေကိုကျွန်တော်ဆက်ထောင်းထားဒါတော့ကျွန်တော်တို့ဒီပုပ္ပါမှာပေါ့ကျွန်တော်တို့အဓိကဖန်တီးတဲ့ art space တွေပေါ့နော်ခုနကျွန်တော်တို့စာပြောခဲ့တဲ့ဒီ Pansaran Gallery နောက် Pansaran Scene at Cafe ရင်းနှောင်းအညာထားနောက် Panturia အခုတော့ဒီပုပ္ပါအမှုပညာမြိုင်ပေါ့နော်ကျွန်တော်ဒီနေရာတွေကိုဖန်တီးတာဒီအဓိကကလူငယ်တွေကသူတို့ရဲ့ဖန်တီးမှုရယ်နောက်သူတို့ရဲ့ခံစားမှုအမှုပညာခံစားမှုအမှုပညာပတ်ဝန်းကျင်မှာသူတို့ကိုယ်တိုင်တီထွင်ထုတ်လုပ်တယ်ဒါမှမဟုတ်သူဖန်တီးတဲ့ဟို inspiration ပေါ့နော်စိတ်ကိုလှုံ့ဆော်မှုဖြစ်စေတဲ့လူငယ်တွေအနေနဲ့ဂီတပဲဖြစ်ဖြစ်ပကြီးပဲဖြစ်ဖြစ်စာပေပဲဖြစ်ဖြစ်ကြပြာပဲဖြစ်ဖြစ်ပေါ့ဒါသူတို့အတွက်လွတ်လပ်တဲ့ space လေးတခုဖန်တီးတဲ့အနေနဲ့ကျွန်တော်တို့ကဖန်တီးတာဖြစ်တဲ့အတွက်တကယ်အမှုပညာအနေနဲ့တမိုးထားတဲ့လူငယ်တွေပဲဖြစ်ဖြစ်လူကြီးတွေပဲဖြစ်ဖြစ်ဒါဟိုကျွန်တော်တို့ရဲ့နေရာတွေကိုလာပြီးတော့လေရောက်လေပတ်ကြည့်ရှုလို့ရပါတယ်လို့ပဲပြောကြပါမယ်